ပရိသတ်များလုံးမဲမင်္ဂလာပါရှင်။အခုတက်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့တဦးရဲသောသားလေးကိုနာမည်လတ်လာလေးပေးရင်မြရခဲတဲ့သားလေးရဲ့ချစ်စရာပုံလေးတွေကိုပါချပြလာခဲ့တဲ့ဖဖေနေတိုးရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်။ပရိသတ်ကြီးရှင်တရုတ်ဆောင်မင်းသားဂျော်နေတိုးကတော့ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုပြေဝါရရှိထားတဲ့ပရိသတ်ချစ်တော်မင်းသားတစ်ယောက်ဖြစ်ပါတယ်။နေတိုးဟောင်းအခုလက်ရှိမှာတော့အနုပညာလုပ်တွေကိုရန်နာထားပြီးဇနီးဖြစ်သူနဲ့အတူသားလေးကိုမွေးဖွားထားကအေဂျင့်နဲ့မိသားစုဘဝကိုအချိန်ပေးကုံဆုံးနေခဲ့တာပဲဖြစ်ပါတယ်။ချစ်ရင်နဲ့ပတ်သက်လို့တည်ငြိမ်ခဲ့တဲ့နေတူဟာအခုဆိုရင်တော့ချစ်ရတဲ့ဇနီးလေးကိုသားလေးကိုမွေးဖွားပေးပြီးတဲ့နောက်အရင်ကထပ်ပို့ပြီးတော့တောင်ချစ်မြတ်နိုးရတယ်လို့ရှင်းပွင့်လာခဲ့တာလည်းဖြစ်ပါတယ်။ဒီနေ့ဒီမှာဆိုရင်လေတရုတ်ဆောင်နီတိုကချစ်စရာသားလေးရဲ့ဓာတ်ပုံလေးတွေနဲ့အတူနာမည်လက်လာလေးကိုပါထုတ်ဖော်ပြောပြလာခဲ့တာဖြစ်ပါတယ်တရုတ်ဆောင်နီတိုတို့မိသားစုကတော့သားသားလေးရဲ့နာမည်ကိုဂုံချိန်တိုးလို့ပရိသတ်ကြီးကိုဖွင့်ပြောပြလိုက်ပါတယ်ဖီဖီနီတိုရဲ့နာမည်လေးလည်းပါအောင်ဂုံချိန်ဝါလေးလည်းကြီးမားစေခြင်းနဲ့ဆန္ဒနဲ့ဂုံချိန်တိုးဆိုတဲ့နာမည်လေးကသားသားလေးနဲ့အရန်ကိုလိုက်ဖက်ပါတယ်နော်သားသားလေးကတနင်္လာသားလေးလေးဖြစ်တာကြောင့်ဂုံချိန်တိုးဆိုတဲ့နာမည်လေးကိုပေးပစ်ခဲ့တာလို့လည်းသိရပါဗျ။အရန်ကိုချစ်စရာကောင်းတဲ့သားသားလေးရဲ့ဓာတ်ပုံလေးတွေနဲ့အတူနေတူတို့မိသားစုရဲ့ပျော်စရာမှတ်တရားလေးတွေကိုပါတင်ဆက်ပေးလိုက်ပါတယ်ရှင်။အခုတစ်ခါမှတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အခုဖြစ်သူဟိန်ဝီယန်နဲ့အတူတခါမိုက်ဆိုတဲ့ဇလန်တွဲမှာပထမဆုံးပါဝင်တရုတ်ဆောင်ထားတာမို့အားပေးစားဖို့အတွက်တောင်းဆိုလိုက်တဲ့ဟိန်ဝီယန်ရဲ့ညီမလေးတရုတ်ဆောင်ရွှေစင်ဝင်းကိုရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။ပရိသတ်ကြီးရှင်တရုတ်ဆောင်ရွှေစင်ဝင်းကိုကတော့တရုတ်ဆောင်ဟိန်ဝီယန်ရဲ့ညီမအငယ်ဆုံးလေးဖြစ်ပြီးမောင်နှမ၄ယောက်ရှိတယ်လို့လည်းသိရပါဗျ။တရုတ်ဆောင်ဟိန်ဝီယန်ကတော့အနုပညာလောကမှာထိတ်တဲမင်းသားတစ်လက်အဖြစ်အောင်မြင်ဆုံးရပ်တည်နိုင်ခဲ့တဲ့သူတစ်ယောက်ဖြစ်ပေမယ့်ဟိန်ဝီယန်ရဲ့ညီမအရင်ဖြစ်တဲ့တရုတ်ဆောင်ရွှေစင်ဝင်းကိုကတော့အခုဖြစ်သူရဲ့ခြေရာကိုနင်းပြီးအောင်မြင်မှုတွေရရှိဖို့ရအတွက်အခုချိန်မှသာစတင်စ조사နေခဲ့တာဖြစ်ပါတယ်။တရုတ်ဆောင်ရွှေစင်ဝင်းကိုဟာမိဘတွေရဲ့ဆန္ဒအတိုင်းကိုပိုင်စီးပွားရေးလုပ်ငန်းတွေကိုလည်းလုပ်ကိုင်နေသလိုအနုပညာလုပ်တွေကိုလည်းအခုမှသာစတင်လုပ်ကိုင်ခွင့်ရရှိခဲ့တယ်လို့လည်းသိရပါတယ်။ဒီနေ့ဒီမှာဆိုရင်တော့ရွှေစင်ဝင်းကိုကအကိုဖြစ်သူဟိန်ဝီယန်နဲ့အတူပါဝင်တရုတ်ဆောင်ထားတဲ့တခါမိုက်ဆိုတဲ့ဇလန်တွဲလေးကိုအားပေးဖို့အတွက်ပရိသတ်တွေကိုတောင်းဆိုလာခဲ့တာဖြစ်ပါတယ်။ရွှေစင်ဝင်းကိုက2023မှာပထမဆုံးပါဝင်တရုတ်ဆောင်ထားတဲ့ series လေးကိုအားပေးကြပါအောင်ရှင်ဆိုပြီးတောင်းဆိုလာခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့လည်းဟိန်ဝီယန်ကိုချစ်ကြသလိုဟိန်ဝီယန်ရဲ့ညီမလေးကိုလည်းအားပေးကြပါအောင်လို့တောင်းဆိုလိုက်ပါရစေရှင်။အခုတခါမှတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဘဝရဲ့ဟီးရိုးအဖြစ်အမြဲတမ်းကာကွယ်ပေးခဲ့တဲ့မိခင်ကြီးရဲ့အတွက်စိတ်တစင်စာမွေးနေ့လက်ဆောင်ပေးခဲ့တဲ့တရုတ်ဆောင်ဝိုင်းစုခိုင်တဲ့ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။ပရိသတ်တွေအားလုံးကချစ်ရတဲ့ဝိုင်းစုခိုင်တဲ့ကတော့တရုတ်ဆောင်ကောင်းတဲ့မင်းသမီးလေးတစ်လက်သားမကတချင်းဆိုလဲတော်တဲ့အစိုးရမလေးတစ်ယောက်လည်းဖြစ်ပါတယ်။တရုတ်ဆောင်ဆိုတော့တယောက်ဖြစ်တဲ့ဝိုင်းစုခိုင်သိန်းဟာအခုလက်ရှိမှာတော့ online live ဈေးတွေကိုရောင်းချနေရရှိပြီးအနုပညာလုပ်တွေကိုတော့အနည်းချင်းသာလုပ်ကိုင်နေတာဖြစ်ပါတယ်။ဘယ်လောက်ကိုမဆိုစေတနာပမာနဲ့လှူဆောင်တတ်တဲ့ဝိုင်းစုဟာလက်ရှိ online live ဈေးလောကမှာလည်းနာမည်ရလာခဲ့တာဖြစ်ပါတယ်။ဒီကနေ့ဇန်နဝါရီလ30ရက်နေ့ကတော့အစိုးရဝိုင်းစုခိုင်သိန်းမိမိရဲ့မွေးနေ့လေးဖြစ်ပါတယ်။ဝိုင်းစုခိုင်သိန်းကသူမမိမိရဲ့မွေးနေ့လေးအတွက်ဝိုင်းစုရဲ့ဟီးရိုးကတော့ဝိုင်းစုရဲ့မိမိပါပဲ။ Happy Birthday ပါမေကြီးဆိုပြီးမွေးနေ့ဆုတောင်းပေးခဲ့ကောင်။သူမရဲ့ချင်းနဲ့စားနဲ့စိန်ပရက်နဲ့စိန်လက်စုတကွင်းကိုလက်ဆောင်ပေးခဲ့တာဖြစ်ပါတယ်။ဝိုင်းစုခိုင်သိန်းကတော့သူမဘဝရဲ့ဟီးရိုးအဖြစ်အမြဲတမ်းကာကွယ်ပေးခဲ့တဲ့မိခင်ကြီးအတွက်အကောင်းဆုံးဆုတောင်းတွေကိုပဲဖန်တီးပေးခဲ့တာဖြစ်ပါတယ်။မိဘအပေါ်မှာတည်တတ်တဲ့ဝိုင်းစုတယောက်လေဒီထက်မကအောင်မြင်ပြီးကြော်ကြားလာအောင်မှတည်ချာပါပဲရှင်။ရှိရနေပါရှိစားလည်းလိုက်နိုင်တယ်တူတူသွားလို့ရတဲ့ကိစ္စမျိုးတူတူမသွားဘဲနဲ့ဟိုပြဿနာတက်ခံပြီးတော့ကော့ကိုတယောက်တည်းသွားရဲဆိုတော့ကွာတကယ်ချင်းနဲ့ဘလုံးမှမဖြစ်နိုင်ဘူး။ဘာလို့လဲအကိုလည်းယောက်ျားလေးပဲယောက်ျားလေးစိတ်ကိုခံမှန်းလို့ရတယ်။ကြည့်ရမှန်းနေဆိုရင်ကွာဟိုကိုချစ်တဲ့လူနဲ့ပဲညူရတူတူပတ်လုပ်ချင်တာပေါ့။ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့သူရဲ့ချစ်သူကိုနေတိုင်းဖွင့်လာကြောင်းတဲ့ကောင်လေးတစ်ယောက်ရဲ့အသံဖိုင်းကိုလ
Ludi Shinja Chapyabi Shekwe Lide, Tio Sam Muyen Sunye Jango Disabi Bame. Tio Sam Muyen Sungaro, Video Sagabamia Swago Yegu Kebi, The Changa Blade the Dichiare, Lupina Shim in Dadia Pipari. Tame Mele, Three and Nangayi can use a Dita, a Kutse Maro, Blade the Dielil Chujingo Cantayara Le Pipari. Akuna by Maro Muyen Soha, and Lupina Lodinele Wigwa Kayabi. ပရိသတ်တွေကလည်းပိုင်းကောလှထားခဲ့တာကြောင့်အနုပညာတိုင်ဝိုင်းနဲ့လည်းဝေးကွာနေခဲ့တာဖြစ်ပါတယ်။မူရန်ဆောင်ကအခုနောက်ပိုင်းမှာဆိုရင်တော့လူမှုကွန်ရက်ဆာမျက်နှာပေါ်မှာလည်းသူနဲ့ပတ်သက်တဲ့ပုံရိပ်တွေကိုချပြလေးမရှိတော့တာတွေ့ရပါတယ်။လူမှုကွန်ရက်ကိုတုံးဆွဲမှုနဲ့နေခဲ့တဲ့မူရန်ဆောင်ကဒီနေ့မှာတော့သူရဲ့ချက်သူကိုဖုံးလာလာကြောင်းနေတဲ့ကောင်းလေးတယောက်ရဲ့အကြောင်းကိုပြောပြ
ဝေခဲ့တာလည်းဖြစ်ပါတယ်အခုခေတ်မှာတော့တမိသားဆောင်တွဲတွေခြားထဲမှာအခုလိုခလောက်ဆန်တဲ့လူတွေမကြခဏပေါ်ပေါက်လာတာကြောင့်တတိထားဖို့အတွက်လည်းပြောကြားထားတာဖြစ်ပါတယ်မိုးရံစွန်ဖော်ပြထားတဲ့ဗီဒီယိုဖိုင်ကိုအခုလိုတဆင့်ပြန်လဲဖော်ပြပေးလိုက်ပါတယ်ရှင်ရှိရနေပါရှိစားလည်းလိုက်နိုင်တယ်တူတူသွားလို့ရတဲ့ကိစ္စယူတူတူမသွားဘဲနဲ့ဟိုပြဿနာတက်ခံပြီးတော့ကော့ကိုတယောက်တည်းသွားရဲဆိုတယ်ဟိုတငယ်ချင်းနဲ့ဘလုံးမှမဖြစ်နိုင်ဘူးဆိုတော့အကိုလည်းယောက်ျားလေးပဲယောက်ျားလေးစိတ်ကိုခံမှန်းလို့ရကြရမှန်းနေဆိုရင်ကဟိုကိုချစ်တဲ့လူနဲ့ပဲညူရတူ pass လုပ်ချင်တာပေါ့ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတက်ဆက်ပြီးသွားမယ့်အကြောင်းအရာကတော့ပရိသတ်တွေကဘောမရီလိုသတ်မှတ်ထားကြတယ်အဆိုတော်ယုံလေးတရုတ်ဆောင်ခန့်စီသူတို့နဲ့ပတ်သက်နေတဲ့ပုပ်ပိုးကိုပရိသတ်တွေကရဆရာမရှိအောင်ဝေဖန်ခဲ့ကြတဲ့အကြောင်းကိုတက်ဆက်ပြီးသွားမှာဖြစ်ပါတယ်ပူပူကတော့မိဘမဲတယောက်အဖြစ်ဘဝကိုစူးစမ်းရုံးကန်လာခဲ့ရပြီးအောင်မြင်တဲ့ဆိုတော့တယောက်ဖြစ်လာတဲ့အချိန်မှာတော့ဘဝသီးတဲ့လူငယ်ဆိုတော့တယောက်ဖြစ်တဲ့အပြင်အပေါင်းအသင်းတငယ်ချင်းတွေပေါ်မှာတွေ့တာတတ်တဲ့သူတယောက်အဖြစ်လဲပရိသတ်တွေအားလုံးကသိထားပြီးသားဖြစ်ပါတယ်အဆိုတော့ပူပူဟာလူဦးတော်လန်ရေးမှာတက်ကြွစွာပါဝင်လှူရှားခဲ့ပြီးပြည်သူတွေဘက်ကနေတသွေးတဲ့အသားတွေရက်တီခဲ့တဲ့အပြင်CDM လှူရှားမှုကိုပါအားပေးခဲ့တာကြောင့်စစ်ကောင်စီကပုံမှန်905ကကြီးနဲ့တရားစွဲဆိုခဲ့ကောင်ထောင်နှံများစွာချမှတ်ခဲ့တာလည်းဖြစ်ပါတယ်။အဆိုတော်ပူပူဟာအကျဉ်းထောင်မှလွတ်မြောက်လာပြီးတဲ့နောက်ပြည်သက်တွေအားလုံးရဲ့ကယူနာသက်ချစ်ခင်ခံရသူတယောက်အဖြစ်အနုပညာလောကကိုပြန်လည်ချီးချလာခဲ့တာဖြစ်ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာတော့အဆိုတော်ယုံလေးနဲ့တရုတ်ဆောင်ခန့်စီသူတို့ကိုသူမရဲ့လူမှုကွန်ရက်စာမျက်နှာကနေကျေးဇူးတင်တယ်ဆိုတဲ့အကြောင်းတခမ်းတနာပြောကြားလာခဲ့တာကြောင့်ပြည်သက်တွေရဲ့အပြင်းအထန်ဝေဖန်မှုကိုခံခဲ့ရတာလည်းဖြစ်ပါတယ်။အဆိုတော်ပူပူဟာစစ်ကောင်စီကိုထောက်ခံအားပေးပြီးဘောမရီရဲ့လိုပြည်သက်တွေကသတ်မှတ်ထားတဲ့အမှုပညာရှင်တွေရဲ့နာမည်တွေနဲ့တခမ်းတနာကျေးဇူးတင်စကားပြောလာခဲ့တာကြောင့်ထိုသူတွေနဲ့ပတ်ဝန်းကျင်ပတ်သက်နေတယ်လို့ဆိုကောင်ပြည်သက်တွေကဝေဖန်ခဲ့ကြတာလည်းဖြစ်ပါတယ်။အခုလိုဝေဖန်ခံခဲ့ရပြီးနောက်ပိုင်းမှာတော့အဆိုတော်ပူပူက၎င်း post ကိုဖျက်လိုက်ပြီးတဲ့နောက်ပရိသတ်တွေကိုတောင်းပန်စကားပြောကြားလာခဲ့တာလည်းတွေ့ရပါတယ်။ပူပူကပို့ကိုရမ်းချစ်ကြတဲ့ပြည်သူတွေကိုစိတ်ပြက်အောင်လုပ်ပြီးလို့တောင်းပန်ပါတယ်။ပူပူကပြည်သူအတွက်ပါပြည်သူမုန်းနာကိုမခံစားနိုင်ပါဘူး။မပြောရတာတွေများရတဲ့ကြားထဲမှာပူပူကြောင့်ပြည်သူတွေတစ်ချက်ကလေးစိတ်ဆင်းရဲရတာကိုတော့မလိုချင်ပါဘူး။ပူပူစိတ်မကောင်းအောင်လုပ်ပြီလို့ထက်ခါထက်ခါနူးညွတ်တောင်းပန်ပါတယ်ရှင်။ထက်ခါထက်ခါတောင်းပန်ပါတယ်။ပူလည်းအရင်စိတ်မကောင်းဖြစ်နေလို့ပါ။ပြည်သူတွေကိုပူအရင်ချစ်ပါတယ်ဆိုပြီးသူမရဲ့ Facebook စာမျက်နှာမှာရေးသားလာခဲ့တာပဲဖြစ်ပါတယ်။